ကမ္ဘာအသေးအောင်ယောဂနေ့အထိတ်မှအနေနဲ့လူတစ်ထောင်ကျော်ကိုဘီပိုးစီပိုးစစ်ဆေးတာနဲ့ဘီပိုးကာကွယ်ဆေးထိုးနှံတာတွေကိုအခမဲ့လှုပ်ဆောင်ပေးသွားဖို့ရှိပါတယ်။ဒီသတင်းကိုစုစုသွဲကပေးပို့ထားပါတယ်ရှင်။ဇူလိုင်လ28ရက်နေ့မှာကြာရောက်တဲ့ကမ္ဘာအသေးအောင်ယောဂနေ့အထိတ်မှအနေနဲ့အစိုင်းဦးလန်းချောင်းနဲ့အသေးယောဂဖောင်ဒေးရှင်းမြန်မာကနေလူတစ်ထောင်ကိုအခမဲ့ဘီပိုးစီပိုးစစ်ဆေးပေးပြီးဘီပိုးကာကွယ်ဆေးတွေကိုထိုးပေးသွားမှာဖြစ်ပါတယ်။အခုလိုအခမဲ့စစ်ဆေးတာတွေကိုတော့ဇူလိုင်လ28ရက်နေ့ကနေ28ရက်နေ့အထိရန်ကုန်မြို့တက်မတော်ခမ်းမမှာပြုလုပ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဘီပိုးစီပိုးကခုနပြောတဲ့ဒီ silent killer ပေါ့။ဘာယောဂလက္ခဏာမပြောဘူးစစ်ကြည့်မှာပဲသိမှာ။အဲ့ခါကျတော့ဆရာတော်ကအနေနဲ့ဒီဘွဲတက်ရောက်တဲ့ပြိတ္တထေရနော်ဘီပိုးစီပိုးမစစ်ဆေးထားတဲ့လူကာကွယ်ဆေးမထိုးထားတဲ့လူတစ်ထောင်လောက်ကိုနော်ဘီဘိုးစီဘိုးအခမဲ့ဆစ်ဆစ်ပေးမယ်မရှိခဲ့ဘူးဆိုရင်အဲ့ဒီလူတွေကိုဆရာတို့ကကာကွယ်ဆေးပထမတကြိမ်အခမဲ့ထိုးပေးရမှာဖြစ်ပါတယ်အဲ့ဒီပွေမှာတော့အသေးဆရာဝန်ကြီးတွေကနေအသေးယောဂဘီဘိုးစီဘိုးအသေးအစီဖုံးယောဂအရက်ကြောင်ဖြစ်တတ်တဲ့အသေးယောဂတွေနဲ့ပတ်သက်ပြီးအသိပညာပေးတာတွေကိုလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒါအပြင်အသေးယောဂအခြေအနေတွေကိုသိရှိရဖို့အခမဲ့ ultrasound ရိုက်ကူးပေးတာတွေနဲ့အခမဲ့အစာအိမ်မှန်ပြောင်းကြည့်ပေးတာတွေကိုလှူဆောင်ပေးသွားမှာဖြစ်ပါတယ်။အများစုမှာတဲ့အောင်သွားဘီဘိုးစီဘိုးရှိရလို့ရမှာယောဂလက္ခဏာမရှိဘူး။ယောဂလက္ခဏာပေါ်ပြီဆိုရင်နောက်ကျသွားပြီ။မပေါ်ခင်အခုကမနှောင်းမလို့ဆရာတို့ကတဲ့အောင်ဘီဘိုးစီဘိုးတွေကိုရှိတဲ့လူတွေကိုပေါ်ထုတ်ပြီးတော့မရှိသေးတဲ့လူတွေဆိုရင်ကာဝယ်သေးထုတ်ပေးမယ်။ရှိတဲ့လူဆိုရင်ထီရောက်တဲ့ဘီဘိုးစီဘိုးတည်စင်နဲ့ကုသပြီးတော့တဲ6တဲကင်စာမဖြစ်အောင်နာရာရှိကျိုးတယ်မဖြစ်အောင်ကာကွယ်ပေးခြင်းလားဒါကြောင့်မလို့ဒီအသေးအောင်ဘီဘိုးနဲ့စီဘိုးပုံမှုပြီးရပြည်သူလူထုကသိအောင်အလတ်လုပ်ပေးတဲ့နေ့ကြီးပေါ့နော်ဒီကမ္ဘာအသေးအောင်သဘာဝနေ့ဆိုကျမရင်းနဲ့အာကစားဝန်ကြီးဌာနကစစ်ဆေးထားချက်တွေအရလက်ရှိမြန်မာနိုင်ငံမှာဘီပိုးဖြစ်ပေါ်မှု900ခန်းလုံးကနေ600ခန်းလုံးအထိရှိပြီးစီဘိုးဖြစ်ပေါ်မှု300ခန်းလုံးရှိပါတယ်ကမ္ဘာအသေးအောင်ယောဂနေ့အခမ်းအနားကိုကျင်းပနိုင်ဖို့အတွက်သတင်းစာရှင်းလင်းပွဲကိုဇူလိုင်လ16ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။ကျွန်မကတော့စုစုသွေးပါ။အခမ်းအနားကျင်းလို့ပဲဖြစ်ပါရဲ့ရှင်။